မင်္ဂလာပါ Tonton Food Lover Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ရသေးရင် Subscribe လုပ်ထားပေးပါဗီဒီယိုအသစ်တင်တိုင်းသိရအောင် Notification Bell လေးကိုလည်းနှိပ်ထားပေးပါနော်ချဲ့ရတာရမ်းလွယ်ကူပြီးအရင်လဲစားလို့ကောင်းတယ်ချက်သားပူသည်ဟင်ဒါမှမဟုတ်ကာလာသားဟင်ချက်စားရအောင်နော်ချက်သားပူသည်ဟင်ဆိုတာချက်စီပြန်ကိုရေများများနဲ့ချက်ပြီးတော့ပူသည်ရောလိုက်တာပါပဲချက်သားကိုအရင်ဆုံးငမရည်နဲ့နေထားလိုက်ပါမယ်တခြားထဲမဲ့ပစ္စည်းတွေကတော့ကျက်သွန်ပြူကျက်သွန်နီဂျင်းနဲ့ဇပလင်ပဲဖြစ်ပါတယ်ကျက်သွန်ပြူကျက်သွန်နီနဲ့ဂျင်းကိုဘလန်ဒါနဲ့ကြိတ်ပါမယ်ဘလန်ဒါမရှိဘူးဆိုရင်မြေဥကျပွေးနဲ့ထောင်းလို့ရပါတယ်တကယ်လို့ဘာမှမရှိဘူးဆိုရင်တော့ဒါနဲ့နှုတ်နှုတ်ဆင်းလိုက်ပါဇပလင်ရတာတွေထွက်အောင်လို့ကျွန်တော်ကအခုလိုဒါလေးနဲ့ဆွပေးလိုက်ပါတယ်ကျွန်တော်တုံးမဲ့ချက်သားကနည်းနည်းလေးပဲဆိုတော့ဘူးသီးကိုအသေးတစ်လုံးပဲတုံးပါမယ်ဘူးသီးကိုအခွန်ခွာပြီတော့ကျက်သွန်ပြူကျက်သွန်နီနဲ့ဂျင်းကိုထည့်ပြီးစီးတက်ပါမယ်ကျက်သွန်ဖြူနီနဲ့ဂျင်းကိုသေးသေးလေးဖြစ်အောင်ချိန်ထားတာမို့အိုးမှာကက်လွယ်ပါတယ်ဒါကြောင့်ကိုယ်ကဟင်းချက်တာနေတယ်ဆိုရင်မီးကိုလျှော့ပြီးမှဆက်ကြောပါကျက်သွန်ပြူကျက်သွန်နီနဲ့ဂျင်းတွေပြော့သွားပြီဆိုရင်စနွင်းနဲ့မြူသီးမုန့်ကိုထည့်ပါမယ်အရသာလေးလေးပင်ပင်လေးဖြစ်အောင်လို့ကျွန်တော်ကစိမ်းစားငပိနည်းနည်းထည့်ပါတယ်။ပြီးရင်အိုးမကဲအောင်လို့ရေနည်းနည်းထည့်ပါမယ်။အရသာအတွက်ချက်သားမုန့်ထည့်ပါမယ်။ပြီးရင်ချက်သားကိုစီပြန်တဲ့အထိချက်ထားလိုက်ပါချက်သားစီပြန်လာပြီဆိုရင်ရေနှစ်ခွက်သုံးခွက်လောက်ယောလိုက်ပါမယ်ဆက်ဆက်လေးစားခြင်းလို့ကျွန်တော်ကငရုတ်သီးစိမ့်တွေလီးပြီးထည့်ပါတယ်ဟင်းရေစုတာရင်ဘူးသီးတွေထည့်လိုက်ပါ။ပြီးရင်အဖုံးအုပ်ပြီးတော့5မိနစ်ကျော်လောက်ချက်လိုက်ပြီဆိုရင်ဘူးသီးတွေနူးပါပြီ ဒါဆိုရင်မီးပိတ်ပြီးတော့ကျက်သားပူသီးဟင်းကိုသုံးဆောင်လို့ရပါပြီ
ချက်သားပူစည်းဟင်းကိုအရသာလေးလေးလေးနဲ့ပူပူဆက်ဆက်လေးချက်ထားလို့တခြားဘာဟင်းမှမပါဘဲနဲ့ထမင်းဖြူလေးနဲ့စားရင်ကိုလုံလောက်ပါပြီ။ကျွန်တော်ကတော့ဟင်းရည်ကိုထမင်းပေါ်လောင်းပြီးတော့စားလိုက်တာအရန်ကိုစားလို့ကောင်းပါတယ်။အားလုံးနဲ့သဘောကျမယ်ထင်ပါတယ်။ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားတဲ့ရင် subscribe လုပ်ထားပေးပါ။ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါဦးနော်။